¿Qué? ¿Estás dormido ya, Babi? ¿Te han lo llamado? ¿Estás dormido? Ok, ¿estás dormido? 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 เอามาเลยเอามาเลยแกบ้าไปกี่ดาวเฮ้ยโอ้ยเขาพี่เนี่ยอะไรเนี่ยฉันเอาไปกี่ดาวนี่ดาเลี้ยงน่ะลำดีมาข้างในนู้นน่าตีเลยน่าตีเลยไม่เอาลูกพี่มาสู้เราน่าตีเลยไม่สร้างเนี่ยเป็นสมบัติเจ้ามันเป็นเจ้าสอนอะไรไม่ก้อนเลยเลยสร้างเลยเดี๋ยวได้สร้างเลยเลยสร้างเลยแล้วไปยี่เลยต่อเดี๋ยวน่าตีเลยเดี๋ยวสอนอะไรมาคลาดีสร้างเนี่ย พี่ดาวเนี่ยดีเลยอ๋อมาเลเซียบาลีลำยองเลยยี่เดียวจะน้องเซรีบาลีเช้าวันพุธมาเอาเสียเฮ้ยจะน้องดีใจตัวเช่นนี้มันก็จะน้องดีใจน้องจ้วงอะไรมาไม่รู้เสียแค่บุญอยู่ไม่ไม่ต้องเก็บยองนะเก็บยองนี่จ้าอัตติยาเลยต้องว่าบ้างจะเป็นเสียโอ้ลูกบ้าเชื่อมยันลำยันเลยนะตัวเช้าวันพุธนั่นนี่บ้างน้องมาเสียใจ มาเลยจ้าเลยนะเด็กๆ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 เด็ก
မလွတ်ချလိုက်တာဟေးတမွေရမယ်တမွေရမယ်တမွေနင်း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 တမွေရမယ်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 အဲ့နင်းတော့နင်းတော့ထထထရမှာထရမှာမလွတ်ချလိုက်တာအချိုးလေဟိုနင်းပါဦးဟိုအဲ့နော်မောင်အဲ့ထွေးစောင်းလားမိုးစောင်းလားအချိုးလောက်လားမဝင်တော့မဝင်တော့အကူလေဟိုအကူစေးလေးဝယ်ကြည့်လို့အကူအကူရဲ့တပြေးတယောက်လေးသူဘိုက်ကြီးအရန်အောင်လေအဲ့ဘာစေးကောင်းလဲအော်ဒီမှာဥပါကျင်ဒီစေးအရန်ကောင်းလေအရန်ကောင်းလေဒါတည်းယူတာနော်ဒါလေးတရားလေးတော့ဒါတော့လိုက်ကောင်းပြီလားကြောက်ကြောက်အရန်ကြောက်ဒါလုံးမပေးနဲ့ပတ်စံမပေးနဲ့ပတ်စံမပေးမလားအချစ်လို့ပါပမဲ့လို့အရန်ချစ်လို့အရန်ချစ်လို့နော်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 သွားလိုက်မယ်နော်အကူသွားလို့မလို့ဝေးပါအထင်းနေမဝင်တော့ပါဘူးကျွန်တော်သွားပေးလိုက်တော့မယ်နော်ကျေးဇူးကျေးဇူးများကျေးဇူးပါတော့တတဟဲ့ဘုညိုအစင်ပြဲလားမပြဲဘူးငါပြောတယ်ကွာမင်းကအစားတော့စင်းချင်းပါလို့ပြောဒီမှာငါဆေးရလာပြီဆိုင်ရှင်ကပြောတယ်ဥပကျင်အစာလေးနာပြောက်စရာအရန်ကောင်းတယ်တဲ့ညံညံတိုက်ပါမင်းတော့ခုနှစ်ရက်လည်တော့စစ်တခွတ်တော့မှာမဟုတ်ဘူးဒီပေါက်လုံးကပြီလားပြောပါလေကွာစင်းချင်းပါလို့ပေါက်မှာမင်းမမရခင်တော့အေးမတော်တာရေဒီမှာအပြောတယ်အမြဲတမ်းစင်ကျင်ပါလို့စတာအခုဘာမှဖြစ်တော့ဘူးနော်တောက်လိုက်ပြောက်သွားလိုက်မယ်အလုပ်တွေကအများကြီးရှိသေးတယ်လောက်ရအောင်ပါအမလေးအမလေးအာသရီဟာခင်ဗျဘာဖြစ်တော့ဘူးအာသရီဟာကျွန်တော်ကျွန်တော်ရဲ့ဘိုက်ကြီးကလေမိုတွေမုန်တိုင်းနေဒီမှာဒီမှာလွတ်တော့မယ်ဟာအေးအေးအေးအဲ့တော့မရောက်တော့အေးအဲ့တော့မရောက်တော့နားမယ်ကိုဗီဒီနေရာထိုင်နေစီပါအဖရီအနတ်ကကင်းပါပြီကားထဲမှာလာလို့ရပြီမန္တလေးမြို့မှာတိုင်းရင်းဆေးဆရာကြီးဥပကျင်တိုင်းရင်းဆေးဝါထုတ်လုပ်ရေးမှာထုတ်လုပ်တဲ့ဥပကျင်အစာအိမ်လေးလာပျောက်စေ